လွန်ခဲ့တဲ့နှစ်900ကရှေ့ခေတ်မှာမိန်းကလေးတစ်ယောက်ကအနက်အရသာလွန်ခဲ့တဲ့ဝိုင်နီနဲ့နှက်ထားတဲ့အမဲနဲ့ရုံးဟင်းကိုဖန်တီးခဲ့ပါတယ်။တကိုက်ပဲစားလိုက်ရတာနဲ့မင်းမတ်တူတောင်မျက်ရည်ကျသွားခဲ့တယ်။အရာအလုံးဟာအစားတောက်ပြန်ပွဲတစ်ခုကနေစတင်ခဲ့တာပါ။မိန်းကလေးကဆက်ဆက်လေးအမဲနဲ့ရုံးနဲ့ဟင်းလုပ်ဖို့စီစဉ်ထားပေမဲ့သူမရဲ့မျိုးတိမှုကိုတယောက်ကခိုးယူသွားခဲ့တယ်။အဲ့ဒီအချိန်မှာပဲသူမအကြံရသွားပြီးစက်ပြစ်ဝိုင်နီအမဲနဲ့ရုံးနဲ့ဟင်းပြောင်းလုပ်ဖို့ဆုံးဖြတ်လိုက်တယ်။အရင်ဆုံးအမဲနဲ့ရုံးတွေကိုအညိုရောင်ကျွတ်လေးဖြစ်အောင်กินပြီးတောစပြစ်ဝိုင်နဲ့ဖြည်းဖြည်းချင်းနှက်ထားခဲ့တယ်။ဒီအချိန်မှာပြန်ဘက်ကငရုတ်တိမုံထည့်လိုက်တာနဲ့ပြန်ပွဲတစ်ခုလုံးဆက်ရှာနဲ့တွေပြန့်နှံ့သွားတဲ့မိန်းကလေးကအံ့ဩသွားခဲ့တယ်။အဲ့ဒီငရုတ်တိမုံကသူမစီကခိုးယူခံရတဲ့ဟာနဲ့တူနေခဲ့တယ်။အချိန်မကျန်တော့ပေမဲ့သူမကလက်မလျှော့ပဲဆက်ချက်ခဲ့တယ်။နံရိုးတွေကိုမီးပြင်းပြင်းနဲ့ဝိုင်လောင်ပြီးကြော်လိုက်ရအမဲသားနဲ့ဝိုင်ရဲ့မှုရနံကချက်ချင်းပြန့်နှံ့သွားခဲ့တယ်။နောက်ဆုံးမှာစံပွားလေးတွေတင်ပြီးဟင်းပွဲကိုပြီးစီးစေခဲ့တယ်။ဒိုင်တွေကအရင်ဆုံးပြန်ပဲရဲ့ခံပိုချက်ကန်ကိုမီးစမ်းကြတယ်တကိုက်စားလိုက်တာနဲ့မီးတောင်တွေရောက်သွားတယ်လို့ဆက်လုံးနဲ့အရသာကြောင့်ထပ်စားခြင်းစီဖြစ်လာတယ်။ထို့နောက်မိန်းကလေးရဲ့ဝိုင်နီအမဲနဲ့ရိုးဟင်းကိုမီးကြည့်ကြတယ်ဘယင်နဲ့အမတ်တွေတကိုက်စားလိုက်ချိန်မှာတော့တောစပြစ်တီတော့အလဲရောက်နေတယ်လို့ခံစားရပြီးအားလုံးအံ့အားသင့်သွားကြတယ်။ဘယင်ကသူမရဲ့ထူးခြားတဲ့ဟင်းချက်စွမ်းရည်ကိုချီးကျူးလိုက်ပြီးဟင်းပွဲနှစ်ခုစလုံးအလွန်ကောင်းမွန်တာကြောင့်တရေဖြစ်သွားခဲ့တယ်။ဒါပေမဲ့မိန်းကလေးကပြန်ဘက်ဟာသူမရဲ့ပါဝင်ပစ္စည်းတွေကိုခိုးယူခဲ့တယ်လို့တန်တရားရှိနေပြီးအမှန်တရားကိုဖော်ထုတ်ဖို့သူတို့ရဲ့ဟင်းကိုကိုယ်တိုင်မီးစမ်းကြည့်ဖို့တောင်းဆိုလိုက်ပါတယ်။မတင်မဲ့ပဲမင်းမတ်တူကမိန်းကလေးရဲ့ဆွဆွဲချက်ကိုချက်ချင်းညှင်းပယ်လိုက်တယ်။သူ့အမြင်မှာတော့မိန်းကလေးကတရေကျသွားတဲ့ရလဒ်ကိုမကျေနပ်လို့အကြောင်းပြချက်ရှာနေတာပဲဖြစ်တယ်။ဒါပေမဲ့အဲ့ဒီအချိန်မှာပြန်ဘက်ကခေါင်းဆောင်ဆက်ဖို့မူကသူတို့ရဲ့ဟင်းပွဲကိုမိန်းကလေးရှိတိုက်ရိုက်ချထားပေးလိုက်တယ်။သူကပြန်ပွဲတစ်ခုမှာတရားမျှတမှုကအရေးကြီးဆုံးပဲလို့ပြောခဲ့တယ်။မိန်းကလေးကတကိုက်မီးစမ်းကြည့်လိုက်တာနဲ့ချက်ချင်းအတည်ပြုနိုင်ခဲ့တယ်။အဲ့ဒီဟင်းထဲမှာတုံးထားတဲ့ငရုတ်တိမုံဟာသူမပျောက်ဆုံးသွားခဲ့တဲ့အရာနဲ့အတိအကျတူညီနေခဲ့တာပဲ။ဒီသတင်းကိုကြားလိုက်ရတဲ့အခါခေါင်းဆောင်ဆက်ဖို့မူကသူ့အဖွဲ့သားတွေကိုဒေါသတကြီးစူပူကျင်းပေါင်းလိုက်တယ်။သူတို့ရဲ့လုပ်ရက်ဟာပြန်ပွဲရဲ့ဂုဏ်သိက္ခာကိုထိခိုက်စေခဲ့တယ်လို့ဆိုခဲ့တယ်။ထို့နောက်သူကဘယင်ထံတင်ပြပြီးဒီတစ်ချိန်ရရှိထားတဲ့အမတ်တွေကိုပယ်ဖျက်ပေးဖို့တောင်းဆိုလိုက်တယ်။နောက်တစ်ပွဲမှာတော့ကိုယ့်ရည်ချင်းနဲ့ကိုတရားမျှတစွာအနိုင်ယူမယ်လို့ကတိပေးခဲ့တယ်။ဒီလိုနဲ့အားလုံးစိတ်လှုပ်ရှားစွာစောင့်မျှော်နေကြတဲ့ဒုတိယအချီပြန်ပွဲကစတင်တော့မယ်။